မွန်ပြည်နယ်ရေမြို့မှာအလင်းရန်ပြကျောင်းဆင်ဟမတအူမလ10ရက်မနက်ပိုင်းကတနက်နဲ့ပြစ်သက်ခံခဲ့ရကြောင်းမြို့ကန်တွေရဲ့ပြောကြားချက်အရသိရပါဗျ။တနက်နဲ့ပြစ်ခတ်ခံရတဲ့ဆီယာမဟာရေမြို့တိရီနန္ဒာရက်ကွက်အမှတ်3အခြေခံပညာအထက်တန်းကအလင်းရန်ပြဆီယာမအသက်50အရွယ်ဒေါ်ဝင်းဝင်းချိုဖြစ်တယ်လို့သိရပါဗျ။သူဟာကျောင်းဝင်းအတွင်းမှာရှိတဲ့ဝင်းနှန်းအိမ်ယာမှာနေထိုင်သူဖြစ်ပြီးသူနေထိုင်တဲ့နေအိမ်မီးဖို့ဆောင်မှာထမင်းချက်နေစဉ်အမျိုးသားတဦးတနက်နဲ့လာရောက်ပြစ်ခတ်ခဲ့တာဖြစ်တယ်လို့သိရပါဗျ။ပြစ်ခတ်ခံရမှုကြောင့်ဆီယာမဒေါ်ဝင်းဝင်းချိုဟာလေဘေးနဲ့ရာလတ်ဗမိုးတို့မှជីဖောက်ဝင်ဒဏ်ရာတစ်ချက်စီရရှိခဲ့ပြီးအခင်းဖြစ်နေရာမှာသေဆုံးခဲ့တယ်လို့သိရပါဗျ။ဒီကနေ့မနက်9နာရီခွဲအချိန်လောက်မှာတနက်တန်3ချက်လောက်ကြားလိုက်ရကြောင်းနောက်မှအမှတ်3အထက်ကကျောင်းဝင်းထဲမှာနေတဲ့အလယ်တန်းပြဆီယာမတဦးတနက်နေ့ပြစ်သက်ခံရတာလို့သိရကြောင်းရေးမြုပ်ကန်တဦးကပြောပါရယ်အဲ့ဒီဖြစ်စဉ်ဖြစ်ပွားခဲ့ပြီးတဲ့နောက်လုံခြုံရေးတပ်ဖွဲ့ဝင်တွေရောက်ရှိလာပြီးစစ်ဆေးတာရှောက်ဖေးတာတွေလှုပ်ဆောင်ခဲ့ကြောင်းမြုပ်ကန်တွေထံကသိရပါရယ်ပြီးခဲ့တဲ့ဖေဖော်ဝါရီ9ရက်မနက်ပိုင်းကလည်းရေးမြုပ်နယ်ပုပ်ဖဝတီကျေးရွာမှာရှိတဲ့ကြိုက်တီတမောဘရက်တာသနာပြုနယ်မြေအတွင်ကိုရင်လေးဆေးရတော့ဗဒနာပုပ်ဖာရမကဥဆောင်ဖွင့်လှစ်ထားတဲ့အခမဲ့ကျန်းမာရေးဆောင်ရှောက်မှုစေကန်းစီမံခံခွေရေးကော်မတီဝင်တဦးဖြစ်သူဦးအောင်နိုင်ဝင်းဟာအမည်မသိတနက်သမားရဲ့တနက်နဲ့ပြစ်ခတ်မှုကြောင့်သေဆုံးခဲ့တယ်လို့သိရပါဗျ။